မေကွန်းနေပြန်လေဖြစ်ကြခြင်းအစီအစဉ်ကနေကြိုဆိုပါရယ်အဲ့တော့ဒီတစ်ပတ်မှာကျွန်တော်တို့အရန်စိတ်ဝင်စားစရာကောင်းတဲ့မေကွန်းလေးတစ်ခုရှိပါတယ်ဒါကတော့ညီမလေးနော်အေးကနေမိထားပါတယ်အဲ့တော့ကြည့်ကြရအောင်ဆရာကြီးရဲ့ရန်ဖြစ်တာလည်းမဟုတ်ဘူးတဲ့နားလည်းမှုလွဲတာလည်းမဟုတ်ဘူးတဲ့အနေအီးသွားတယ်လို့ဖြစ်နေတာတဲ့ကိုဘက်ကမှမဆက်တွေ့ရင်တူကလုံးဝမှမဆက်တွေ့တော့ဘူးတဲ့
ဒီလိုမျိုးကိစ္စနဲ့ပတ်သက်ပြီးတော့တော်တော်များလဲကြုံတွေ့ဘူးမယ်လို့ယုံကြည်တယ်။များသောအားဖြင့် relationship တွေကြာလာတဲ့အချိန်မှာဒီလိုမျိုးကိစ္စတွေကဖြစ်တတ်တယ်။အဲ့တော့ကျွန်တော်ဒီနေရာမှာ rotation နေနဲ့အဖြေ၃ခုကိုပြောပြမယ်။ဒီ၃ခုတွေကနေမှာကိုယ့်ကိုစမ်းစစ်ကြည့်အောင်။ Number 1အချက်ဘာမေးဖို့လိုရလဲဆိုတော့ relationship ကိုဘာကြောင့်စခဲ့လဲဆိုတဲ့မေးခွန်းလေးကိုပြန်ဖြေကြည့်အောင်။ဒီလိုဖြေတဲ့အချိန်မှာ၄ရောက်စလုံးဖြေပါ။သူ့အနေနဲ့ရောကိုယ့်အနေနဲ့ရော။အဲ့တော့အဖြေတွေကမျိုးစုံဖြစ်နိုင်တယ်။ဥပမာအဖြစ်เนเนอ้าเนได้ผิดดูပြောပြမယ်ဆိုကြပါဆို relationship ဆရာဒီသူ့အနေနဲ့တေချာဆန်းစစ်ကြည့်တဲ့တော့မှာလူများကရည်စားရှိလို့ကိုယ့်အနေနဲ့လည်းရည်စားရှိခြင်းနဲ့ဆိုရဲအနေထားကြောင့်ဖြစ်နိုင်တယ်တချို့ကြလည်းပြင်းလာလို့တယောက်တည်းငင်းငွေလာလို့ဒီလို relationship ကိုစရဲဆိုရင်တော့အတိတ်ပဲပြေးသွားတဲ့ relationship ဆိုတာမဖြစ်နိုင်ပါဘူးအဲ့ထပ်ပို့ပြီးတော့ပို့ကောင်းတဲ့အဖြေပေါ့နော်အဲ့တော့ဘာဖြစ်နိုင်လဲဆိုတော့relationship ဆရာဒီကိုယ့်ရဲ့ချစ်ခြင်းမေတ္တာကိုမျှဝေခြင်းလို့အတူတူဘဝတစ်ခုကိုဖန်တီးခြင်းလို့စသဖြင့်ကိုယ့်ရဲ့ချစ်သူနဲ့အတူတူဘဝကိုဖြတ်တန်းပြီးတော့ပြိုးထောင်မှုတွေနဲ့တွားခြင်းလို့ဆိုတော့ဒီလိုဆိုရင်တော့အတိတ်ပဲရှိကောင်းနိုင်တယ်အဲ့တော့စကားစားမှာတော့အဖြေကောင်းထွက်ပင်မဲ့ middle of relationship ပေါ့နော်ဒီ stages တွေအနေနဲ့ကြည့်မယ်ဆိုရင် stage 4 stage 5လောက်မှာအဲ့မိကုံးလေးကိုပြန်မေးကြည့်ကြည့်ပါတချို့ကြတော့ကိုစခဲ့တဲ့အားလေးကပြန်မေ့သွားတတ်ပါတယ်ဒါဒီတစ်ပိုင်းဒုတိယတစ်ပိုင်းအနေနဲ့ကြည့်မယ်ဆိုရင် love language လေးတွေမှန်အောင်ကြည့်ကြည့်ပါတချို့သော love language လေးတွေကတယောက်နဲ့တောင်မတူတတ်ပါဘူးဆိုကြပါစို့ကိုကချစ်တယ်ချစ်တယ်ဆိုရဲစကလုံးလေးတွေ message good morning good night ဆိုရဲစကလုံးလေးတွေကိုကြားမှကိုကချစ်တယ်လို့ခံစားရပါမယ်တစ်ဖက်ကောင်လေးကကြတော့အာသူ့ကိုလှုပ်ပေးနေတယ်သို့မဟုတ် तू ကကိုကိုကူညီပေးနေတယ်ဝန်ဆောင်မှုပေးနေတယ်ဆိုရင် तू ကချစ်တဲ့အကြောင်းကိုပြောပြနေခြင်းဖြစ်တယ်ဆိုတော့တယောက်နဲ့တယောက်နဲ့ love language မတူတာလည်းဖြစ်နိုင်တယ်ဆိုတော့ကျွန်တော်ဒီနောက်ပိုင်းမှာ love language နဲ့ပတ်သက်တဲ့အရာပြောတာကနည်းလာပြီလွန်ခဲ့တဲ့3နှစ်ကတော့ဒီ love language အကြောင်းကိုကောင်းကောင်းပြောပြတယ်ဆိုတော့ love language လေးပြန်ညှိကြည့်ကြပါဒါလေးကိုပြဖို့လိုပါတယ်။နံပါတ်3ချက်ကတော့အင်မတန်မှကောင်းတဲ့ချက်ဖြစ်ပါတယ်။ဘာလဲဆိုတော့တာယာပျော်ရွှင်တဲ့ relationship ကိုဘယ်လိုမြင်လဲဆိုပြီးတော့သူ့ကိုမေးကြည့်ကြည့်ပါ။အာသူ့အနေနဲ့ဖြေလိမ့်မယ်။ဆိုကြပါစို့တယောက်နဲ့တယောက်နဲ့ချစ်ချင်းမြတ်တာတွေဖလှယ်တာတွေဒါမှမဟုတ်ပျော်ရွှင်နှွေးထွေးတဲ့မိသားစုတစ်ခုကိုပိုင်ဆိုင်တာတွေစသဖြင့်ဒီလိုဖြေတဲ့ချိန်ကျရင်သူ့ကိုယ်တိုင်ကတာယာပျော်ရွှင်တဲ့ relationship ကိုတည်ဆောက်နေရဲ့လားဆိုတာကိုပြန်ပြီးတော့မေးခွန်းထုတ်ကြည့်ပါ။တချို့ကြတော့ဖြစ်တယ်ကိုမျော်မှန်းထားတဲ့တာပြောရှင်တာတခုသို့တော့ကိုလုံနေတာကြတလွဲကြီးလုံနေတယ်ဆိုတော့ဒါကြောင့်မို့သူ့ကိုမေးကြည့်ကြည့်ပါတကယ်တာပြောရှင်တဲ့ relationship ဆိုတာဘယ်လိုမျိုးမြင်ထားလဲဘယ်လိုမျိုးမျော်မှန်းထားလဲโอเคအဲ့လိုမျိုးမြင်ထားရဆိုရင်ကိုအဲ့ဓာဒီကိုလုံနေပြီလားအဲ့ဓာဒီကိုလုံဖို့အတွက်အစဉ်သင့်ဖြစ်နေရလားဆိုတော့မေးကြည့်ကြည့်ပါဆိုတော့ဒီအပိုင်း၃ပိုင်းကနေပြီးတော့ relationship ပြန်နှွေးထွေးမှုတွေပျော်ရွှင်မှုတွေပြန်ရမယ်လို့ယုံကြည်တယ်ဆိုတော့အဖြေလဲကိုက်နိုင်မယ်လို့ယုံကြည်ပါတယ်အဲ့တော့နောက်ထပ်မေးခွန်းတွေမှာထပ်ပြီးဆုံးပြပါမယ်ပျော်ရွှင်ပါစေAre you all my personal dreams?